ပြင်သစ်နိုင်ငံမြို့တော်ပဲရစ်ရှိလူနေရုပ်ကတ်တစ်ခုမှာလက်လုံပုံများတွေ့ရှိခဲ့မှုနဲ့ပတ်သက်ပြီး၅ဦးကိုရဲတပ်ဖွဲ့ကဖမ်းဆီးခဲ့တာတွေထဲမှာပါဝင်သူ2ဦးဟာအကြမ်းဖက်ဆိုင်ရာစောင့်ကြည့်စည်းရင်းထဲမှာပါဝင်တယ်လို့တာဝန်ရှိသူတွေကပြောပါတယ်။မြို့တော်အနောက်ပိုင်းအမှတ်16ခရိုင်ရှိအဆောက်အုံတစ်ခုရဲ့ဈေးညံတစ်ခုမှာတန်းငွေပုံနှလုံးတွေ့ရှိခဲ့တာဖြစ်ပြီးအဲ့ဒီအဆောက်အုံရဲ့အပြင်ဘက်မှာနောက်ထပ်နှလုံးထပ်မံတွေ့ရှိခဲ့ရတာဖြစ်ပါတယ်။အဲ့ဒီတန်းငွေဘူးတွေထဲမှာဖုန်းတွေချိတ်ဆက်တက်ဆင်ထားတာဖြစ်ပြီးစုံစမ်းစစ်ဆေးမှုတွေအရအဲ့ဒီဖုန်းတွေဟာပေါခွဲရမှာအသုံးပြုမဲ့ခလုတ်တွေဖြစ်တယ်လို့လုံခြုံရေးအရေးမြစ်တစ်ခုက AFP ကိုပြောပါရယ်ဖန်စီထားသူတွေတဲမှာတအူးဟာအကျွမ်းဖတ်မှုဆိုင်ရာစောင့်ကြည့်စင်းနဲ့မှာပါဝင်ပါရယ်အခုလိုလက်လုပ်ဘုံတွေတွေးရှိခဲ့ရမှုဟာပြင်သစ်နိုင်ငံကိုအကျွမ်းဖတ်မှုတွေကစိုးရစွာချိမ့်ချောက်နေစေဖြစ်တယ်ဆိုတာကိုပြသနေပါတယ်လို့ပြည်ထောင်ဝင်ကြီး Jared Golon ကပြောပါရယ်အဲ့ဒီပြည်ထောင်ဝင်ကြီးဟာမာစီမြို့မှာအမျိုးသမီး2ဦးကိုဘာသာရေးအဆုံးရောက်တအူးကဓာတ်နဲ့တိုက်ခိုက်ခဲ့လို့တေဆုံးခဲ့ရမှုဟာတင်းကျပ်တဲ့လုံခြုံရေးဥပဒေအသစ်တစ်ခုလိုအပ်နေတယ်ဆိုတာပြသနေတယ်လို့ပြောခဲ့သူဖြစ်ပါတယ်ပြည်ထောင်နိုင်ငံဟာအကျန်းဖတ်မှုရန်ကအနေကာကွယ်ဖို့လုံခြုံရေးတွေအလွန်တင်းကျပ်ပြီးအရေးပေါ်အခြေအနေကြီးညာထားဆဲဖြစ်တယ်လို့သိရပါဗျ2015ခုနှစ်ကစတင်ခဲ့တဲ့ပြည်ထောင်နိုင်ငံအတွင်းဘာသာရေးအဆုံးရောက်သူတွေရဲ့အကျန်းဖတ်မှုတွေကြောင့်တည်ဆုံးခဲ့သူ239ဦးအထိရှိခဲ့ပြီဖြစ်တယ်လို့ AFP ရဲ့စာရင်းတွေအရသိရပါဗျ2018ခုနှစ်ပြည်ထောင်နိုင်ငံမှာအကျန်းဖတ်တိုက်ခိုက်မှုအစီအစဉ်ခဲ့မှုပေါင်း12ခုကိုကြိုတင်ဖော်ထုတ်နိုင်ခဲ့တယ်လို့တာဝန်ရှိသူတွေကပြောခဲ့ပြီးအကျန်းဖတ်မှုတွေကိုထိန်းချုပ်ဖို့အလွန်တင်းကျပ်တဲ့လုံခြုံရေးဥပဒေတစ်ခုကိုလည်းပြဋ္ဌာန်းသွားဖို့အစီအစဉ်နေကြတယ်လို့သိရပါဗျ